အားလုံးပဲမင်္ဂလာပါရှင်ဒီပွဲလေးကတော့ဒီဇင်ဘာလ2024ခုနှစ်တုန်းက Governor Resident ရန်ကုန်မြို့မှာကျင်းပသွားတဲ့ Signing Ceremony ပွဲလေးဖြစ်ပါတယ်ဒီပွဲလေးကိုလည်း His and House ကနေပြီးတော့တာဝန်ယူဒီဇိုင်းဆွဲပေးခဲ့ပါတယ်ပန်းလာစင်နာတွေလည်းအကုန်လုံး His and House ကပဲတာဝန်ယူပြီးတော့စီစဉ်ပေးခဲ့ရပါတော့ဒီပွဲလေးအတွက်ဒီဇိုင်းရေးဆွဲတဲ့အချိန်မှာပေါ့နော်သူတို့သမီးလေးကသူများတွေတိတ်မလုပ်ဘူးတဲ့ဒီဇိုင်းလေးလုပ်ချင်တယ်ပန်းတွေလည်းအများကြီးသုံးချင်တယ်ပေါ့နော်ဟိုရှောက်လန်းဖေးမှာလည်းလုံးဝပန်းအပြည့်ထည့်ချင်တယ်ပြီးရင်ဧည့်သည်ဘေးမှာလည်းပန်းတွေကိုဟိုတတိုင်းလိုမျိုးကာရန်ထားတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလုပ်ချင်တာဆိုတော့ဒီ Governor Residence ရဲ့ပြန်ခင်းလေးနဲ့လည်းလိုက်ဖက်အောင်ပေါ့နော်ဧည့်သည်ထိုင်ကုန်ကြီးပြီးမှာပန်းလေးကာထားတဲ့ပုံစံမျိုးပေါ့နော်သူတို့သမီးလေးစိတ်ကြရေးဆွဲပေးထားဖြစ်ပါတယ်ဒီပွဲလေးကအပြင်မှာလည်းပန်းတွေအများကြီးနဲ့တကယ်ဟိုကျဲပန်းအစ်စ်တွေပေါ့နော်အများကြီးသုံးမိထားရဲကျဲပန်းတွေလည်းမဟုတ်ဘဲနဲ့နင်းစီပန်းတွေ baby bread တွေအဓိကတော့ပန်းအစ်စ်ကိုပေါ့နော် 90% လောက်သုံးမိထားပေါ့နော်အဲ့တော့ပွဲလေးကကြည့်လိုက်လို့ရှိရင်ပန်းတွေလည်းဖွေးဖွေးလုပ်ပြီးတော့အရန်လာပြီးတော့အရန်မြိုင်နေပွဲလေးဖြစ်ပါတယ်ဒီလိုမျိုးပေါ့နော်အရန်လာလာလေးဆင်ခွင့်ရတာကိုလည်းဟိုတကယ်ဟိုပျော်ရဲပေါ့နော်ဒီပွဲလေးအကြောင်းသိချင်တာရှိတာပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုး signing ပွဲလေးလုပ်တယ်ဆိုလို့ရှိရင်ဘယ်လိုလေးဆင်လို့ရလဲဘယ်နေရာလေးလှလဲ outdoor ကောင်းလား indoor ကောင်းလားသိချင်တာရှိလို့ရှိရင်လည်း comment နေပြီးတော့မေးလို့ရပါတယ်အားလုံးလည်း like and follow လေးလုပ်သွားဖို့မမေ့နဲ့နော်